ဗရမမိုင်တော့နုံမနဲ့ပါအောင်ပြီးတော့ကိုပါလဲဆိုတော့ကိုရတကယ်အမာခံပြိတက်တရားတည်တယ်ဆိုတော့လီငင်းလိုက်တဲ့ကားတယ်အဲ့ထက်မှပါတဲ့တချို့အဲ့လိုမျိုးအခုနောက်ပိုင်းမှာထွက်လာတဲ့ပြောမယ်ဆိုပေါ်ပင်လို့ပြောရမှာပေါ့နော်အဲ့လိုဟိုဘယ်လိုပြောရတော့မဟုတ်ဘူးဟိုတို့မှာတို့ရဲ့ကြွကြမှုတော့ရှိတယ်ဒါပေမဲ့တို့ကြွကြမှုဒီအဲ့ဒီကဏ္ဍမှာပဲနေတဲ့တယ်ဒီအနုပညာဒီဘက်ထဲအရုပ်ရှင်ဆိုတဲ့အတဲကိုဝင်လာပြီးတော့မှတော့အဲ့လိုထားတဲ့လူလေးလေးလမ်းမေးကြည့်ရောသူတို့ကလည်းကွက်တီပဲဒီကားရိုက်ပြီးတုံးလေးရက်လောက်ပဲခွာတယ်အကြမှာရွှေ့လိုက်တယ်ဆိုတော့လီလီအတွက်ကပို့အဆင်ပြေသွားအဲ့လိုမျိုးပါပဲကိုယ်တကယ်လိုချင်တဲ့အဲဒီကားရိုက်တာဒီလီလီကျော်ခိုင်နဲ့လိုက်ကိုလိုက်တယ်ဆိုတဲ့ကားရိုက်တာတသက်ကိုရှိရဲ့အဲ့အတွက်ပဲလီလီလုံးမယ်ပြီးတော့လီလီကတကယ်တမ်းပြောရင်လီလီဟုတ်တယ်လီလီအဲမင်းသမီးတယောက်အနေနဲ့လီလီရက်တီချင်တယ်အဲမင်းသမီးတယောက်အနေနဲ့လီလီယူးအတွက်တယ်မှန်ပေမဲ့လီလီတီတီဘဝတစ်ခုလီလီရဲ့ရတဲ့ဘဝတစ်ခုထဲမှာဒီမင်းသမီးဆိုတဲ့တစ်ခုရဲ့နဲ့လီလီကုံဆုံးမသွားချင်ဘူးလီလီဒီကားလေးထဲမှာလီလီကအဲ့လိုအတန်ကြောင့်ဆွဲလန်းပြီးတော့မှဒီကောင်လေးရှိရောဒီနေမျိုးလေးရနေရန်ကုန်မျိုးရောက်လာတယ်အဲဒီမှာလဲကိုအခက်ခဲလေးရှိမယ်အဲ့မှာမှဒီ FN ဆိုတဲ့နေရာလေးကိုရောက်သွားပြီးတော့မှဒီကောင်လေးကလည်းမတိမတာလေးကို့အတန်ကိုပြန်ဆွဲလန်းနေတယ်ဆိုတော့အဲဇကာအသွာလာလေးကိုလီလီအဲလီတွေ့ချဲလန်းဖြစ်တယ်ပေါ့နော်လီလီတန်ကိုကြိုက်တယ်ဆိုတဲ့ပုံစံမျိုးပေါ့လေပြီးတော့ဒီမှာကိုနိုင်ကလည်းအနောက်စားဖြစ်ဖို့အတွက်စူးစမ်းနေကောင်မလေးတယောက်အနေနဲ့အဲတရုတ်ဆောင်ရမှာဆိုတော့ကိုတက်တော့တော်တော်လေးကိုချင်းခုန်ဆရာကောင်းနေပါတယ်ရှင့်ဟုတ်ကြောက်အတန်ကိုတော့အခုချိန်ထိတော့မဆွဲလန်းဘူးပြီးတော့လီလီပုံစံကအဲ့လိုအမြင်နဲ့အထီးအတွေ့ကိုပို့ပြီးတော့ခံစားရတဲ့လူမျိုးပေါ့အတန်ကိုတိတ်ပြီးတော့ဟိုအဲ့လိုခံစားရတဲ့လူမျိုးမဟုတ်ဘူးပေါ့နော်အဓိကတော့အဲ့ဒီကာရိုက်တာတစ်ခုကခိုင်နေဆိုရင်တော့လီလီလောက်တယ်ခိုင်နေဆိုတဲ့ဟာမှာဟိုပောက်မယ်ဆိုတဲ့ဟာကိုပြောချင်တာမဟုတ်အဲ့ဒီဇက်အိမ်အဲ့ဒီဇက်ကားထဲမှာဒီကာရိုက်တာဒီတကယ်ရှိနေတယ်ပြောချင်တာဟိုလီလီကျော်ခိုင်ပါလာရင်ပြီးတော့ဒါမှမဟုတ်လည်းဒီကာရိုက်တာနာမည်တစ်ခုနဲ့ဒီကာရိုက်တာတစ်ခုပါလာရင်ပြီးတော့ဆိုပြီးထည့်ထားတဲ့ကာရိုက်တာမျိုးဆိုလီလီငင်းတာများတယ်အဓိကတော့ဟိုကိုဆိုတဲ့နေရာလေးလည်းမပြောက်သွားချင်တာလည်းပါတာပေါ့ဆိုတော့အခန်းနဲ့ရင်လည်းနေပါစေကိုဒါဆိုရင်ဒီကားထဲမှာလီလီခေါင်းဆောင်ပေါ့နော်ခေါင်းဆောင်နေရာလေးပေါ့နေတချို့ကားလေးတွေဆိုလီလီခေါင်းဆောင်နေရာမဟုတ်ဘူးဒါပေမဲ့အဲ့ဒီဇက်အိမ်ထဲမှာလီလီရဲ့အခန်းကဏ္ဍတည်တော်တော်ဟိုတကယ်ကိုဇက်အိမ်ဇက်ကောင်တစ်ခုအနေနဲ့ရှိနေတဲ့ကာရိုက်တာမျိုးဆိုလီလီလက်ခံဖြစ်တယ်ပေါ့အဲ့လိုမျိုးပဲလီလီရွေးချယ်ပါဗရမမိုင်တော့နုံမနဲ့ပါအောင်ပြီးတော့ကိုပါလဲဆိုတော့ကိုရတကယ်အမာခံပြိတက်တရားတည်တယ်ဆိုတော့ဟိုတချို့ကားတွေရှိရယ်လီငင်းလိုက်တဲ့ကားတွေအဲ့ထက်မှပါတဲ့တချို့အဲ့လိုမျိုးအခုနောက်ပိုင်းမှာထွက်လာတဲ့ပြောမယ်ဆိုပေါ်ပင်လို့ပြောရမှာပေါ့နော်အဲ့လိုဟိုဘယ်လိုပြောရတော့မဟုတ်ဘူးဟိုတို့မှာတို့ရဲ့ကြွကြမှုတော့ရှိရယ်ဒါပေမဲ့တို့ကြွကြမှုဒီအဲ့ဒီကဏ္ဍမှာပဲနေတဲ့ဒီအနုပညာဒီဘက်ထဲအရုပ်ရှင်ဆိုတဲ့အတဲကိုဝင်လာပြီးတော့မှတော့အဲ့လိုမရှုပ်တင်ဘူးလို့ထင်တာပဲဆိုတော့တချို့လီလီမကြိုက်တဲ့ဟာမျိုးဆိုတော့လီလီမလုပ်ဘူးပျောက်သွားမှာလားဆိုတော့လီလီကဒီတစ်ခုတည်းနဲ့ရက်တည်နေရမှာမဟုတ်တာအဲလီလီမှာလီလီပုံမှန်လီလီဒီ modeling ကနေလာတယ်လီလီ model အနေနဲ့လီလီတို့ဒီပြောမယ်ဆိုရင် runway တွေရှိတယ်အဲ့ဒါဒီလီလီရဲ့နောက်ထပ်ကြောက်ရွံ့တစ်ခုပဲထို့နည်း၎င်းလီလီဒီပြောမယ်ဆိုရင်လီလို commercial တွေလီလီလည်း commercial တန်းမှလီတနေရာမှာလီလီနေရာရထားတဲ့လူတယောက်ပါဆိုတော့commercial တွေမှာလည်းလီလီရှိနေနိုင်တာပဲဆိုတော့ကားရိုက်ဒီဒီကားတကားညင်းလိုက်လို့နောက်ထပ်ကားတကားညင်းလိုက်နောက်ထပ်တကားတကားညင်းလိုက်လို့ကိုဆိုတာပျောက်သွားမယ်တော့မဟုတ်ဘူးဟိုအဓိကကိုကိုအခုဒီကားလို့မျိုးပေါ့ဒီကားဆိုရင်လီလီညင်းလိုက်တာတကယ်တော့လီလီရက်တိုက်လို့ညင်းလိုက်တာဟိုသူ့ရဲ့ဇက်အိမ်တော့လီနားမထောင်အသေးဘူးသူရိုက်မှလည်းနားမထောင်အသေးဘူးအဲဒါပေမဲ့ညင်းလိုက်ပြီးတော့မှတို့ကလည်းကိုတကယ်လို့ချင်တော့လာပဲတွေ့ပေးပါသာတွေ့ပြီစကားပြောပေးကြည့်ဆိုတော့စကားပြောပြီးတော့မှအဲလီလီရဲ့အခုပထမလီလီကိုပြောထားတဲ့လူကိုလီလီလမ်းမေးကြည့်ရောသူတို့ကလည်းကွက်တီပဲဒီကားရိုက်ပြီးတုံးလေးရက်လောက်ပဲခွာတယ်အကြမရွှေ့လိုက်တယ်ဆိုတော့လီလီအတွက်ကပို့အဆင်ပြေသွားအဲ့လိုမျိုးပါပဲကိုယ်တကယ်လို့ချင်တဲ့အဲဒီကာရိုက်တာဒီလီလီကျော်ခိုင်နဲ့လိုက်ကိုလိုက်တယ်ဆိုတဲ့ကာရိုက်တာတသက်ကိုရှိရဲ့အဲ့အတွက်ပဲလီလီလုံးမယ်ပြီးတော့လီလီကတကယ်တမ်းပြောရင်လီလီဟုတ်တယ်လီလီအဲမင်းသမီးတယောက်အနေနဲ့လီလီရက်တီချင်တယ်အဲမင်းသမီးတယောက်အနေနဲ့လီလီယူးအတွက်တယ်မှန်ပေမဲ့လီလီတီတီဘဝတစ်ခုလီလီရဲ့ရဘဝတစ်ခုထဲမှာဒီမင်းသမီးဆိုတဲ့တစ်ခုထဲနဲ့လီလီကုံဆုံးမသွားချင်ဘူးလီလီရဲ့ lifestyle freedom ရှိရယ်လီလီဒီဆိုင်ငယ်ကြီးစီးတယ်ဒါလီလီရဲ့ life ပဲလီလီကြောက်ခိုင်လို့ပြောရင်ဆိုင်ငယ်စီးရကောင်းပါလေဆိုတာလေတွဲမြင်တဲ့လူကတသက်ကိုရှိရယ်ဆိုတော့ဒီ guide တွေလီလီခဏလိုမျိုးလီလီနဲ့အဆင်မပြေလို့ဒီတွေကလူတွေတချို့ဟာလီလီမကြိုက်လို့လီလီ cancel လုပ်ပြီးတော့လီလီမရရင်တောင်မှ
အဲလီလီကိုတွေ့ရမယ့်နီလန်းနေရအများကြီးရှိပါတယ်ဆိုတော့လီလီကတော့လီလီတောက်သွားမယ်ဆိုတော့လီလီလက်မခံထားဘူးပေါ့နော်ကိုကြိုက်တဲ့ဟာလေးတွေကိုလှုပ်ရင်းနဲ့လီလီကရှိနေမှာပါဟုတ်ဟုတ်လေလီလီတို့ဒီရွေးချယ်ထားတဲ့လီလီတို့ဒီအနုပညာအလုပ်ကိုအပြောခံရဖို့ရခိုင်တော့ 80% ရှိပါတယ်အဲ့တော့အဲ့ဒီဟာယူလီလီတို့တိတ်ပြီးတော့ဟိုစိတ်ထဲမှာမထားဘူးမထားဘူးဆိုတာလူဆိုတဲ့အမျိုးကိုကကြိုက်တဲ့လူရှိတယ်မကြိုက်တဲ့လူရှိတယ်အဲ့တော့လီလီကိုမကြိုက်တဲ့လူရှိတဲ့တချို့အင်တာဗျူးတွေမှာရှားပါတယ်လီလီအင်တာဗျူးတွေအောက်မှာလာပြီးတော့လီလီကိုဘာဖြစ်လို့လဲညာဖြစ်လို့လဲဆိုပြီးပြောရဲလူရှားတယ်ဒါပေမဲ့အဲ့လိုရှိခဲ့ရင်တော့မှအဲ့ဒါကိုမေတ္တာတတ်နေပဲမေတ္တာပဲထားလိုက်တယ်ဩသူငါ့ကိုဒီလိုပြောသူငါ့ကိုမသိလို့နေမှာပါတချို့ကျတော့ရှိရယ်လွယ်လွယ်လေးပဲသူတို့ကဝေဖန်လိုက်ကြတာလို့ဆိုဩသူငါ့ကိုဒါလေးမသိလို့နေမှာပါဆိုတဲ့ဟာလောက်နေပဲအဲမေတ္တာပြန်ပေးပြီးတော့ပဲသူ့ကိုကြော်လိုက်တာပေါ့အဲအောက်ကနေရောလီလီလေးတိတယ်လီလီလေးကိုချစ်တယ်လီလီလေးအဲစူးစားနော်ဆိုရယ်လူမျိုးဟာကိုပဲနှစ်ခေါက်သုံးခေါက်ပို့ဖတ်လိုက်မှာပေါ့ဒီလိုမျိုးလေးနဲ့ပဲလီလီနေပါတယ်ဘာလို့ဆိုလီလီတို့ရွေးချယ်ထားတဲ့အလုပ်ကအပြုတ်ခံရမို့ရခိုင်တော့များတဲ့အလုပ်ဆိုတော့လေ